မကွေးတိုင်းပေါင်းမြို့နယ်ရေးပြစခန်းကိုရေးပြရဲစခန်းမှာထွက်လာသောစံပတ်စစ်တပ်ရင်နှက်များကိုအချင်းချင်းကြားပြတ်တိုက်ခတ်ခဲ့ရမှာစစ်ကောင်စီတပ်သား22ဦးသေဆုံးခဲ့ကြောင်းအမြိုက်ဘက်ကဖက်မှတာဝန်ရှိသူတို့ကရုံးခေတ္တမီဒါဌာနသို့ပြောဆိုခဲ့ပါတယ်။ယနေ့ဧပြီလ5ရက်နေ့ညနေ4နာရီ10မိနစ်ချိန်တွင်ပေါင်မြို့နယ်ရေးပြစခန်းမှာကိုယ်ပိုစုပြုစောထူးကြေးရပတ်သို့ထွက်ခွာလာသောအင်အား200ကျော်ပါအစံဘတ်စကောင်ရေနံကိုပေပါပရိသမိုင်း3လုံးဖြင့်စတင်တိုက်ခတ်ခဲ့ရမှာအစံဘတ်စကောင်9ဦးပွဲချင်းမိသိဆုံးခဲ့ပြီး4ဦးတခန့်ဒီခိုက်ဒဏ်ရာရှိခဲ့ကြောင်းလည်းသိရှိရပါတယ်။မိုင်းဆွဲတိုက်ခတ်ခံရပြီးနောက်ရှစ်ပြေးပွိုက်ဖြင့်လည်းဆက်လက်ထွက်ခွာလာခဲ့သောအစံဘတ်စကောင်များကိုအသင့်ထောင်းလာသည့်မိုင်းပွိုက်များဖြင့်ထပ်မံဖောက်ခွဲခဲ့ရမှာအစံဘတ်စကောင်များကိုထပ်မံရေးပွဲချင်းမိသိဆုံးသွားခဲ့ကနစီများကွဲ၍ကြောက်လန့်အောင်ဟဲကရာခင်းများတွင်တွင်လက်ပတ်ပြေးလာခဲ့ကြောင်းသိရှိရပါသည်။ထို့ကြောင့်အစံဖတ်စတဲ့ရင်နှက်များနေစကားများကိုလက်နက်ကြီးလက်နက်ငယ်များဖြင့်ပစ်ခတ်တိုက်ခတ်ခဲ့ရမှာအစံဖတ်စကားခုနှစ်ဦးထပ်မံ၍လက်ကျသေဆုံးခဲ့ပြီးဒဏ်ရာရရှိမှုအရေအတွက်ကိုအတည်ပြုနိုင်ခြင်းမရှိသေးကြောင်းသိရှိရပါသည်။ထို့ပြင်ရင်းအစံဖတ်စတဲ့စစ်ကြောင်းကိုဒရုန်းဖြင့်ထပ်မံ၍ပုံကျဲတိုက်ခတ်ခဲ့ရမှာအစံဖတ်စကား3ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းညနေ4နာရီ48မိနစ်ချိန်တွင်ရှေ့ပြစကားမှမောင်းနေလာသောဇမကမော်တော်ယာဉ်လေးစီးသည့်နှင်းမိုင်းထိမှန်၍အစံဘတ်စကား3ဦးပွဲချင်းမိသိဆုံးခဲ့က၄ဦးခန့်ပြင်းထန်တရရရှိခဲ့ကြောင်းသိရှိရပါသည်။အဆိုပါတက်ကမှုများကိုမြိုင်ဘက်ကဖားတရင်တဲပေါက်ဘက်ကဖားနှင့်ဘူလာယောင်ဖွဲ့များဘူယုံမာဖွဲ့များပကုတ်ကူခရိုင်တရင်စကြောတခွဲနှစ်တို့ကပူပေါင်းကစနစ်တကျအစီအစဉ်ဆွဲပြီးတက်ခတ်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါသည်။ရင်းကျန်းဖတ်စတဲ့စစ်ကြောင်းသည်ပကုတ်ကူမြို့မှတမားတရတမားရိတ်ခါပူလာသည့်120ကျော်ဖြင့်ထွက်လာခြင်းဖြစ်ပြီးပေါင်းမြုံနယ်ဘက်သို့ရောက်ရှိခြင်းမရှိဘဲလမ်းတစ်လျှောက်လုံးပြည်သူ့ကော်မတီတပ်ဖွဲ့များ၏မိုင်းဆွဲတက်ခတ်ခံရခြင်း၊ဒရုန်းဖြင့်တက်ခတ်ခံရခြင်း၊ရင်းဆိုင်တပ်ပွဲများဆင်နွှဲနေခြင်းတို့ကြောင့်အထိနာကမော်တော်ယာဉ်များကိုမီးရှို့ဖျက်ဆီးခြင်း၊လက်နက်နှင့်တကွာထပြေးခြင်းတို့ရှိကြောင်းတချို့သောစစ်ကောင်စီတပ်ဖွဲ့ဝင်များမှမြိုင်ဘက်ကဖားသို့လက်နက်ကြီးများဖြင့်တကွာဝင်ရောက်တိုက်ခိုက်မှုရှိကြောင်းမြိုင်ဘက်ကဖားမှတာဝန်ရှိသူတို့ကပြောဆိုခဲ့ပါသည်။တနင်္လာရီတိုင်းခမောင်ကြီးမြို့နယ်တွင်စစ်မှုထမ်းရေးအတွက်အတရားဓမ္မလူစုဆောင်နေသောအောင်မြမာကြီးရွာဟုတ်ချုပ်ရင်မူဒီပါကိုတိုက်ခတ်တိုက်ခတ်ခဲ့ရကသေဆုံးခဲ့ကြောင်းခွတ်တောင်းမြို့နယ်ပြည်သူ့ကော်မတီတပ်ဖွဲ့ထမ်းမှသိရှိရပါသည်။ဧပြီလ4ရက်နေ့နနက်7နာရီမိနစ်30ခန့်ကခမောင်ကြီးမြို့နယ်စုငယ်ပလိုင်းကြီးရွာအုပ်စုအောင်မြမကြီးရွာအုပ်ချုပ်ရေးမှူးဒီပါသည်ကြီးရွာနေပြည်သူများကိုချိန်ချောက်အနိုင်ကျင့်ခြင်းငွေကြေးကောက်ခံခြင်းလောင်ကစားပွဲများပြုလုပ်ခြင်းစစ်မှုထမ်းဥပဒေအတွက်အားကျိုးမှန်တပ်အကောင့်ထဲပေါ်လုဆောင်နေသူများကိုအကြက်ကန်ကငွေကြေးတောင်းရနေသည့်အတွက်ကော့တောင်းပြည်သူကော်မတီတပ်ဖွဲ့ဘက်ကဖားမှပြစ်ခတ်တိုက်ခတ်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါသည်ပြည်သူများပေါ်အနိုင်ကျင့်ဆော်ကားခြင်းချေချောက်ခြင်းများနဲ့အပြစ်ထောက်ခံတရင်ပေးခြင်းများမပြုလုပ်ကြရနဲ့ထို့သို့လွတ်ဆောင်နေသူများကိုမိသူမဆိုစစ်ရေးပြမအဖြစ်နဲ့တတ်မှတ်၍ထိရရရောက်အေးသူယူသွားမည်ဖြစ်ကြောင်းကော့တောင်မြို့နယ်ပြည်သူ့ကော်မတီဖွဲ့မှထုတ်ပြန်ကြေညာခဲ့ပါတယ်။အလားတူမန္တလေးတိုင်းစင်ကူးမြို့နယ်ရှိကန်အောင်ရွာနှင့်နယုံရွာတို့မှအုပ်ချုပ်ရေးမှူးနှုတ်ပြသက်ခံရပြီးတောဦးသိဆုံးခဲ့ကြောင်းဒေသခံပြည်သူများကရုံးခေတ္တမီဒါဌာနသို့ပြောဆိုခဲ့ပါရ။ဧပြီလ5ရက်နေ့နနက်ပိုင်းတွင်စင်ကူးမြို့နယ်ကန်အောင်ရွာအုပ်ချုပ်ရေးမှူးရုံးကိုအမည်မသိတနက်သမားများကပြစ်ခတ်တိုက်ခတ်ခဲ့ရမှာဝန်ကြီးပြည်သိဆုံးခဲ့ကြောင်းထို့ပြင်မော်လယ်12နိုင်ခန့်တွင်နယ်ယုံရွာအုပ်ချုပ်ရေးမှူးရုံးကိုအမည်မသိတနက်သမားများကထပ်မံ၍တိုက်ခတ်ခဲ့ကြောင်းသိရှိရပါသည်။ခံပြည်နယ်ဘူတိတောင်မြို့နယ်ရှိခမရ964တရင်ဌာနချုပ်ခမရ950နည်းနဲ့တောင်ပရာဇာစခန်းကိုအေအေကနေတိုက်ခိုက်သိမ်းပလိုက်ပြီးအေအေတပ်ဖွဲ့ဝင်80ကျော်သေဆုံးကြောင်းအေအေကတရားဝင်သတင်းထုတ်ပြန်ကြေညာခဲ့ပါတယ်။ဧပြီလ5ရက်နေ့ကနနက်8နာရီချိန်တွင်ရခိုင်ပြည်နယ်ပူတီတောင်ခြေဆက်ခမရ964တရင်ဌာနချုပ်ကိုပြည်သက်သိမ်းပရရှိခဲ့ကြောင်းအဆိုပါစခန်းများကိုဧပြီလ1ရက်နေ့မှစတင်ကထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးဧပြီလ5ရက်နေ့နနက်8နာရီချိန်တွင်တရင်ဌာနချုပ်တစ်ခုလုံးအားအပြည်သက်သိမ်းပရယူနိုင်ခဲ့ခြင်းဖြစ်ကြောင်းစကောင်စီကခမရ964စခန်းမကျဆုံးစရေအတွက်ခြေတက်လက်တက်တို့ဖြင့်အသေးအတန်ပူပေါင်း၍ခုခံကာကွယ်နေတော့လဲရခိုင်တပ်တော်၏ပြူဟာမြောင်ထိုးစစ်ဆင်မှုများကိုမိသူကများရှင်းပြနိုင်ခြင်းမရှိဘဲနိုင်ရတာတွင်စခန်းကိုသိမ်းပိုက်လာနေခြင်းဖြစ်ကြောင်းတပ်ဖွဲ့များတွင်စံဖတ်စကောင်စီရေအတွက်80ကျော်အားတုတ်တင်ရှင်းလင်းနိုင်ခဲ့ကြောင်းသိရှိရပါသည်ခမရ964တရင်ဌာနချုပ်သိမ်းပိုက်ခဲ့သောတပ်ဖွဲ့များတွင်စစ်သားလောင်းများစွာနှင့်လက်နက်ခဲယံများစစ်သုံးဆောင်ပစ္စည်းများပြားကိုတင်ဆက်ရရှိခဲ့ကြောင်းထို့တူမတ်လ25ရက်နေ့မော်နယ်12နာရီချိန်တွင်အစမတ်စစ်ကောင်စီဘူတိတောင်ခြေဆိုင်ခမရ950နှင့်တရင်ကိုလည်း32ရက်ကြာတွင်ရခိုင်တမတော်အေကအပိသက်သိမ်းပိုင်နိုင်ခဲ့ကြောင်းမတ်လ25ရက်နေ့တွင်ဘူတိတောင်မြို့နယ်တောင်ရာဇာစခန်းကိုလည်းထပ်မံ၍သိမ်းပိုက်ခဲ့ကြောင်းသိရှိရပါသည်
ရှင်ကိုအဆုံးသတ်နေကုန်းချုပ်မြေနွေဦးတော်လာရေးအောင်မြင်စွာအမြန်ဆုံးပစ္စည်းရေးနှင့်ဖွဲ့စည်းပုံအခြေခံဥပဒေတည်ပေါ်ပေါက်ရေးမြန်မာဆက်ဆံလုံဆောင်ကြရန်အတွက်အန်ယူဂျီရဲ့တမနာဒူဝါလာရှိလာကတိုက်တွန်းပြောဆိုခဲ့ပါတယ်။ယမနေ့ဧပြီလ၄ရက်နေ့ကအမျိုးသားညီညွတ်ရေးတိုင်ပင်ခံကောင်စီမှာချီမူဂျမခဲ့သောဒုတိယပြည်သူ့နေလာခံဘွဲ့ခန်းနာတွင် အမျိုးသားညီညွတ်ရေးဆိုရာအရေးတမနာဒူဝါလာရှိလာကထပ်ပါတိုင်ပြောဆိုခြင်းဖြစ်ကြောင်းသိရှိရပါတယ်။တိတ်မကြခင်ကာလပိုင်းခြားတစ်ခုမှာကျွန်တော်တို့ဟာအသွင်ကူးပြောင်းရေးကာလတွေကိုတဆင့်မီတဆင့်ဝင်ရောက်ဖြတ်တန်းရမယ်အချိန်တွေရောက်ရှိလာမယ်လို့မျှော်လင့်ထားခဲ့ပါတယ်။ကျွန်တော်တို့အနေနဲ့အောင်မြင်သောအသွင်ကူးပြောင်းရေးကာလကိုဖြတ်တန်းနိုင်မှုအတွက်ခိုင်မာပြီးလက်တွေ့ကြတဲ့အသွင်ကူးပြောင်း
ဒီနေ့ကျွန်တော်တို့ကြိုးစားတည်ဆောက်နိုင်ခြင်းဖြစ်ပြီးလက်ရှိကာလချင်းထိခေတ်သစ်စနစ်တမျိုးကိုတော်လန်ရေးနည်းများဖြင့်တည်ဆောက်နေရခြင်းဖြစ်ကြောင်း၎င်းကဆက်လက်ရှင်းပြခဲ့ပါတယ်။တိုင်းပြည်နယ်လူထုကိုအာမခံချက်ရှိသောလွတ်လပ်ခွင့်နှင့်လူမှုတရားများတာမှုလူမှုတရားများတာသော လူခွင့်ရေးဖွဲ့စည်းများပြည်တွင်းစည်ရန်အတွက်ခေဟောင်းစနစ်ဟောင်းကဆရာဟောင်းချင်းဟောင်းတွေကိုခွာခြားကြရန်နှင့်ယခုပြည်တွင်းသည့်ထုတ်ပြန်ရွေးဥတော်လည်အချင်းချင်းလာတဲ့နေများလူသူရေးဝန်တော်ဝန်မှုများကိုပွားတဲ့ပေါ်အဝန်ဝန်စူးစမ်းကြရဖြစ်ပြီးလူဤအသက်သွေးချွေးများကိုမိမထားကြရန်အတွက်အသိပေးပြောဆိုခဲ့ပါတယ်။ယခုတော်လည်ရေးတစ်ခုလုံးသည်လူဒန်စားပေါင်းစုံလူမျိုးပေါင်းစုံအလွာပေါင်းစုံမှတော်လည်
ကျွန်တော်တို့အန်ယူဂျီကာဝေးဝင်ကြီးဦးရင်မောင်ကမြို့ကွန်ရက်ကနေတဆင်ထုတ်ပေါ်ပြသွားခဲ့ပါတယ်။ယနေ့ဧပြီလ၄ရက်နေ့နနက်09:30မိနစ်ချိန်တွင်နေပြည်တော်စစ်ကောင်ရုံးအီလာဒင်လေတက်နေမယောင်လာရီနေတို့ကိုဒရုန်း28ရှစ်ပြေတိုက်ခိုက်ခဲ့ပြီးနောက်စစ်တပ်ဗမာနှုတ်သေးဆုံးက59ဦးခန့်တရရရှိခဲ့ကြောင်းသိရှိရပါတယ်။ အဆိုပါဒရုန်းများသည်အလွန်ဖြတ်တောက်အားနှင့်အင်အားကောင်းမွန်ပြီးကျွန်မကွန်ရက်များကိုဖြတ်ကျော်ကာအီလာလီတန်နှင့်စစ်ကောင်ရုံးတွင်သို့ကြက်ရောက်ပါခွဲခဲ့ကြောင်းသိရှိရပါသည်။အနျူဂျီကာဝေးဝင်ကြီးဦးရင်မောင်ကတော့ယနေ့ဒရုန်းစစ်ဆင်ရေးသည့်ခရီးရှည်ပထမဆုံးတွေ့ဆုံဖြစ်ပြီးဒရုန်းတွင်ပါသည့်ပြင်းအားနှင့်ပတ်ကွယ်အားသည့်တရက်ကုန်မှမှလျှော့တိုက်တုံးများထက်20ရာခိုင်နှုန်းပိုပြင်းခဲ့